အားလုံးပဲမင်္ဂလာပါ Design Your Dream Channel ကနေကြိုဆိုပါရစေကျွန်တော်ဒီနေ့ပြုလုပ်သွားမယ့်ဗီဒီယိုမှာတော့ဒီဓာတ်ပုံကိုပေါ့နော်အခုကျွန်တော်ဒီဗီဒီယိုထဲမှာပြထားတဲ့ဓာတ်ပုံကို color chain ကြီးကျွန်တော်ပြပေးသွားမှာဖြစ်ပါတယ်ဘယ်လို color chain လဲဆိုတော့ကျွန်တော်တို့ကောင်မလေးတွေတော်တော်များသုံးကြတယ်ခုနောက်ပိုင်းလည်းအရင်ခေတ်စားလာတဲ့ကျွန်တော် Orange and Teal Color ပေါ့နော် Orange and Teal Color လေးကိုကျွန်တော်အသုံးပြုပေးသွားမှာဖြစ်တယ်ဘယ်လိုချိန်မလဲကျွန်တော်တို့တခြား software တွေသုံးပြီးတော့ filter တွေသုံးပြီးတော့လုပ်ကြမျိုးမဟုတ်ဘဲနဲ့ကျွန်တော် Photoshop နဲ့ကိုလိုချင်တဲ့ပုံစံကိုလိုချင်တဲ့ color ကိုချိန်ညှိပြီးတော့ဘယ်လိုမျိုးလုပ်ရင်အဲ့လိုမျိုး color ဖြစ်သွားမလဲဆိုတော့တခါတည်းပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တခါတည်းကြည့်လိုက်အောင်ဟုတ်ကဲ့နံပါတ်1အနေနဲ့ဒီ original layer ကိုကျွန်တော် control G နဲ့ layer ပွားမယ်ပြီးရင်ကျွန်တော်တို့ကဒီကောင်ကို smart object file အနေနဲ့ပြောင်းလိုက်မယ် smart object file အနေနဲ့ပြောင်းပြီးသွားပြီဆိုရင်တော့ကျွန်တော်တို့က filter ထဲမှာရှိတဲ့ camera raw filter ကိုယူရမှာဖြစ်တယ်အဲ့ဒီနေရာမှာကျွန်တော်ပြောချင်တာက CS version တွေမှာ Photoshop CS version တွေမှာကြတော့ကျွန်တော် camera raw filter မပါတာမျိုးတွေရှိတယ်အဲ့တော့ကျွန်တော်အခုသုံးနေတာကတော့ Photoshop CC ပေါ့နော်CC သုံးနေတာဖြစ်တယ် CC ထဲမှာတော်တော်များပါပါတယ် camera raw filter ကိုကျွန်တော်တစ်ချက်နှိပ်လိုက်မယ် Okay camera raw filter လေးကိုရောက်သွားပြီ camera raw filter လေးကိုရောက်သွားရင်ကျွန်တော်တို့ကဒီမှာ basic curve တို့ဘာလို့အကုန်လုံးရှိရဲအဲ့ထဲမှာကျွန်တော်တို့ဟိုအောက်ဆုံးက calibration ဆိုတဲ့ထဲကိုဝင်မယ်အဲ့ထဲမှာကျွန်တော်တို့ကဒီ primary color တွေထဲကို wrap primary color မှာကျွန်တော်တို့ကအပေါ်50အောက်50နှုတ်ပေးလိုက်မယ်အပေါ်50တိုးပေးမယ်အောက်50နှုတ်ပေးလိုက်မယ်50ပြီးတော့ဒီအောက်က -50 okay ပြီးရင်ကျွန်တော် green primary ပေါ့နော် green primary မှာကြတော့သူတို့ပြောင်းပြန်50တိုးပဲတိုးထားရတာမနှုတ်ဘူးပေါ့နော်ဟုတ်ပြီပြီးတော့ကျွန်တော်တို့အောက်ဆုံးက blue primary မှာကြတော့ -50အောက်ဆုံးကကျွန်တော်တို့က100အထိကျွန်တော် saturation ကိုပေးလိုက်မယ်โอเคဒါရင်ပြီးလားဆိုမပြီးသေးပါဘူးဒါပေမဲ့ကျွန်တော်ကဒီမှာ color လေးကတော်တော်လေးပြောင်းလဲသွားပြီ color လေးကတော်တော်လေးမိုက်သွားပြီပေါ့နော်ဒါပေမဲ့ကျွန်တော်တို့ကအဲ့ထဲမှာကျွန်တော်တို့ color လေးကိုကျွန်တော်တို့လိုချင်တဲ့ပုံစံလေးရအောင်နည်းနည်းပြုပြင်တာမျိုးရှိမယ်ပေါ့နော်ဒါကကိုလိုချင်တဲ့ပုံစံတိုင်းပြန်လည်းပြုပြင်လို့ရတယ်အဲ့တော့ကျွန်တော်ကတော့နည်းနည်းလေးပြုပြင်နေသေးတယ်โอเคအဲ့တော့ကျွန်တော်က temperature လေးနည်းနည်းလျှော့မယ်ပြီးရင်ကျွန်တော်က contrast လေးနည်းနည်းတင်မယ်ဘာလို့လဲဆိုတော့ contrast တင်လိုက်ရင်ကျွန်တော်တို့ကမှောင်တဲ့နေရာကြီးပို့ပြီးမှောင်သွားအောင်ပေါ့နော်ပြီးရင် highlight လေးနည်းနည်း short okay shadow လေးနည်းနည်းပြန်ထည့်ပါပေါ့နော်ကျွန်တော်အခုဗီဒီယိုကြည့်နေတဲ့သူတွေဟိုဟာလှုပ်ချင်မှလည်းလှုပ်ပေါ့နော်ဒါကိုယ်တိုင်ကိုသဘောကျတဲ့ color တုံးလေးရရင်အဆင်ပြေတယ်ဒါကျွန်တော်လိုချင်တဲ့ color လေးရချင်လို့ကျွန်တော်အခုလိုထပ်ပြီးချိန်နေရပါတော့ okay အဲ့ဒီမှာကျွန်တော် brightness လေးနည်းနည်းလေးတင်မယ်အများကြီးတင်ရင်သူအရင်ဆိုသွားမှာအဲ့တော့နည်းနည်းလေးတင်မယ် okay ပြီးရင်ကျွန်တော်တို့ကဒီ color grading တွေက mid tone ကိုကျွန်တော်နည်းနည်းလေးကစားကြည့်လိုက်နည်းနည်းလေးပြောရရင်ဗျာကျွန်တော်က background shadow တွေက shadow တွေတအားလင်းနေ background ပုံတွေကလေ background တစ်ပင်ပုံတွေအရင်လင်းနေတော့ကြတော့ကောင်မလေးကမပေါ်ဘူးဖြစ်နေအဲ့တော့ကျွန်တော် color လေးနည်းနည်း short မယ်ဒီအောင်လေး short လိုက်ရင်လူရောဒီဟိုနောက်ခံဟိုတွေရောတစ်တောပုံတွေရောပေါ့နော်တိရွက်ပုံတွေရောကနည်းနည်းလေးအရောင်ရော့သွားတယ်အရောင်ရော့သွားမှုပေါ့ sorry အလင်းရော့သွားတာပေါ့နော် okay okay ဒါဆိုရင်တော့ကျွန်တော်တစ်ချက် okay ပေးလိုက်မယ် okay ဒါဆိုရင်တော်တော်လေးတော့ပြောင်းလဲသွားပြီဗျကျွန်တော်တော့ဒီပုံစံလေးကြိုက်တယ်ဘာလို့လဲဆိုတော့ဒီဘက်မှာ orange ပုံစံဒီဘက်က D ပုံစံပေါ့နော်အဲ့လိုပုံစံလေးဖြစ်နေတယ်ဒီပုံစံလေးတွေဒီဘက်ကသူ့အင်ကြီးကလည်း teal ပုံစံဖြစ်နေတယ်အောက်က orange ပုံစံဖြစ်နေတယ်ဒါတော့ကျွန်တော်ကအဲ့အကြောင်း orange and teal color လို့ခေါ်တာပေါ့နော် okay အဲ့တော့ကျွန်တော်တို့နောက်ထပ်တစ်ခုအနေနဲ့ဘာလုပ်ပြမလဲဆိုတော့နောက်ထပ်တစ်ပုံကျွန်တော်ဆက်လုပ်ပြမယ်ဖြစ်တယ်နောက်တစ်ပုံကဒီတစ်ပုံပေါ့ဒီပုံကိုကျွန်တော်ထပ်ပြီးတော့ပြုလုပ်သွားမှာဖြစ်တယ်ဒီပုံကိုတော့ကျွန်တော် before and after အနေနဲ့ကျွန်တော်ပြပေးမယ်โอเคအရင်ပြောင်းလဲသွားတယ်နော်အရင်ပြောင်းလဲသွားတယ်ဒီဘက်မှာကျွန်တော်ကရိုးရိုးသမီးဦးကြပုံမှန်ရိုက်တဲ့ပုံစံလိုဖြစ်နေပြီးတော့ဒီဘက်ကတော့ကျွန်တော်တို့အခုနောက်ပိုင်းခက်စားလာတဲ့ကာလာလေးပေါ့နော်ကောင်မလေးတော်များလေးကြိုက်ကြတယ်နောက်ပြီးတော့သူက
ဘာလို့ကြိုက်လဲဆိုတော့နောက်ခံဟွာတွေကမဲပြီးတော့လေမဲမှောင်ပြီးတော့မှ orange ပုံစံလေးကျွန်တော်အပြာလဲလဲလေးဖြစ်နေပြီးတော့မကောင်းငင်စိမ်းအောင်ဖြစ်နေပြီးတော့မှဟိုကလူကြတော့ဟိုကလိမ်မုံအောင်လေးတန်းပြီးတော့လေလဲလဲလင်းနေတော့ကြာပိုပြီးကြည့်လို့ကောင်းတော့ဗောနော်အဲဒါကြောင့်သူကဒီ color လေးကနောက်ပိုင်းခက်စားလာတာဖြစ်တယ်အဲ့တော့နောက်တစ်ပုံအနေနဲ့ကျွန်တော်တို့နောက်တစ်ပုံကိုကျွန်တော်တို့ပြုတ်လို့တော့မှာဖြစ်တယ်ဥပဒေနောက်တစ်ပုံလုံးအောင်โอเคနောက်တစ်ပုံလုံးဖို့ဆိုတော့ control J ပထမဆုံးအနေနဲ့ control J လေးရပွားမယ်ပြီးရင်အဲ့ကောင်ကို smart object ပြောင်းမယ်โอเค smart object ပြောင်းပြီးတော့ဆိုရင် filter တွေက camera raw filter camera raw filter တွေရောက်သွားပြီဆိုရင်ကျွန်တော်တို့ဒီ basic တွေဘာမှမလုပ်သေးဘူးเนาะ calibration ထဲမှာ red color ကိုကျွန်တော်တို့က50 hue ကို50တိုးပေးလိုက်မယ်ပြီးရင် saturation ကို50 short ပေးလိုက်Okay green primary မှာလည်းအဲ့လိုပဲ50ပဲတိုးပေးလိုက်မယ်သူကတော့ saturation short မနေတော့ဘူးပေါ့နော်blue primary မှာကျတော့သူကကျတော့ပြောင်းပြန်ပြ hue မှာ50 short မယ်ပြီးရင် saturation မှာကျတော့ကျွန်တော်နှစ်ဆအနေနဲ့100ထည့်ပလိုက်ပြီးရင် okay မပေးနဲ့အောင်ဘာလို့လဲဆိုတော့ basic ထဲမှာကျွန်တော် color လေးနည်းနည်းစားမယ်ပေါ့နော် okay အဲ့မှာကျွန်တော် contrast နည်းနည်းတင်မယ်ပြီးရင် color လေးနည်းနည်းပြောင်းလိုက်မယ်နည်းနည်းလေးပဲနော်အစိုးစလုံးလောက်ပဲ okay vibrance လေးနည်းနည်းတင်ပြီးတော့ color လေးနည်းနည်းတင်လိုက်မယ် okay နောက်များသွားပြီ okay ပေးလိုက်မယ်အရန်ပြောင်းလဲသွားရယ်နော်အရန်ပြောင်းလဲသွားတယ်ဒီတသားလေးကိုပြောင်းလဲသွားတယ်ဘာမှမဆိုင်ဘူးလို့ပြောင်းလဲသွားတယ်လုံးဝမိုက် cinematic dome ဆိုတဲ့တချို့ပုံတွေတချို့ video တွေမှာဆိုရင်လည်းအဲ့လိုမျိုးဒီလိုမျိုးကျွန်တော်အခုပြနေတဲ့ပုံစံမျိုးပဲကျွန်တော် color လေးသုံးကြတာရှိတယ်ပေါ့နော်ဘာလို့ဆိုသူက cinematic dome လို့ခေါ်ရပေါ့ cinematic dome လို့ပုံစံမျိုးလေးတွေလောက်ကြတာဖြစ်တယ်အဲ့ဒါ before and after เนาะ before after okay အဲ့တော့ဒီဗီဒီယိုလေးကိုကြည့်ရှုရတဲ့လူတွေအနေနဲ့နှစ်သက်မယ်လို့မျှော်လင့်တယ် okay ကိုယ်တိုင်လည်းလုပ်ကြည့်ပါတကယ်အဆင်မပြေရတခု error ရှိရင်ကျွန်တော်ကို comment မှာcomment မှတ်ပြီးတော့မေးခဲ့လို့ရပါတယ်ဒါမှမဟုတ်ကျွန်တော်စီမှာလည်းဒီလိုမျိုးကိုယ်တိုင်ပြုပြင်စရာမလိုဘဲနဲ့ကျွန်တော်မှာ action လည်းရှိရပေါ့နော်အဲ့ action လိုချင်ရင်လည်းဒီ channel ရဲ့အောက်မှာ man ပေးခဲ့လိုက်ပါ okay ဒီ channel လေးရဲ့ဒီဗီဒီယိုလေးကအကျိုးရှိရဆိုရင်တော့ကျွန်တော်ကို like and subscribe လေးတစ်ချက်ပြုလုပ်တော့မမေ့ပါနဲ့ဦးเนาะနောက်ထပ်ဗီဒီယိုမှာပြန်တွေ့ကြမယ်